ခုမောင်လေးဆိုမဲ့တခြင်းနဲ့မယ်မင်းသိလားမယ်ဟုတ်ပါပြီအစင်သေးဖြစ်ရင်ဆိုလို့ရပါပြီကောင်းလိုက်တာဘာမဆိုရသေးဘူးလေအဲ့လိုဘာမှမဆိုရလေးကိုကောင်းတာဟိုရအယောဒီမှာ